နိုင်ငံဆိုင်ရာညှိနှိုင်းဆွေးနွေးရေးအဖွဲ့ရဲ့အဆိုပြုချက်၄ချက်ကိုသဘောတူနိုင်တဲ့အနေအထားရှိခဲ့ပြီးကျန်တဲ့အချက်တွေကိုနောက်တစ်ကြိမ်ကျင်းပမဲ့ဆွေးနွေးပွဲမှာအတည်ပြုသွားမှာဖြစ်တယ်လို့ညွန့်ညင်းကော်မရှင်ကပြောပါတယ်ဒီသတင်းကိုခိုင်ပန်းတို့ကပေးပို့ထားပါတယ်ရှင်ညွန့်ညင်းကော်မရှင်ရဲ့နိုင်ငံဆိုင်ရာညှိနှိုင်းဆွေးနွေးကိုယ်စားလှယ်အဖွဲ့တို့စတမအကြိမ်စည်းဝေးကိုအိုလာ၁၀ရက်နဲ့၁၁ရက်နေ့နှစ်ရက်ကြာဆွေးနွေးမှုကိုတော့မျိုးသားပြန်လည်သိမြင်ရေးနဲ့ညင်ကျင်းစင်တာမှာကျင်းပပြုလုပ်ခဲ့ပြီးမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာညင်ကျင်းကော်မရှင်ကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်ကျွန်တော်တို့ DVN ရဲ့အဆိုပြုချက်၉ချက်ရှိတယ်နော်ထားပါတော့၈ချက်ရှိတယ်နံပါတ်၉ကတော့ NC ထုတ်မယ်ဆိုတော့အလုံးစုံအဓိကဆွေးနွေးရတော့၈ချက်ပဲအဲ့မှာနံပါတ်၁ကနေ၄ထိတော့ကျွန်တော်တို့နှုံးနှစ်ဖက်သဘောတူညီနိုင်တဲ့အနေအထားမျိုးရပါတယ်၅၆ပါ၈ပါနော်5608ကိုတော့ကျွန်တော်နှစ်ဖက်ဆွေးနွေးတယ်သူတို့ကဆွေးနွေးတယ်ကိုယ်တို့ကဆွေးနွေးတယ်အဲ့ပေါ်မှာတော့ဒီကျွန်တော်မဆုံးဖြတ်သေးဘူးနှစ်ဖက်ကောင်းဆုံးလေးပြန်တင်ပြတယ်နောက်ကျင်တူတဲ့အချိန်မှာအဲ့ဒါကိုကျွန်တော်တို့ကအတည်ပြုပါဖြစ်ပါဟုတ်ကဲ့စတမအကြိမ်ဆွေးနွေးပွဲမှာ DPN ရဲ့အဆိုပြုချက်တွေအားလုံးသဘောတူနိုင်ခြင်းမရှိဘဲကြန့်ကြာနေတဲ့အပေါ်ကိုနိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးအဖွဲ့ကသူတို့ဘက်ကအမြင်ကိုအခုလိုတုံ့တက်ပြောဆိုလိုက်ပါတယ်ပြင်မူပေါင်းတုံ့တက်မှုအပိုင်းရှိမယ်တက်ပိုင်းဆိုင်ရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ GMC ရန်တရားကိုပုံမခိုင်မအောင်လုပ်တဲ့အပိုင်းရှိတယ်။အဲဒီမှာနိုင်ငံတကာပါဝင်မှုနဲ့ပတ်သက်လို့ကျွန်တော်တို့ကနှစ်ဖက်ညှိနှိုင်းမှုတွေမှာကျွန်တော်ထပ်ပြီးတော့မှဆွေးနွေးစရာတွေကြံပါသေးတယ်။ဒီနေ့ရရှိလာတဲ့ပြန်လည်တင်ပြပြီးမှအဲဒီကကျွန်တော်တို့လက်ညှိုးမှုနဲ့ဆုံးဖြတ်မှုနဲ့အခြေခံပြီးတော့ဆက်ပြီးလာမဲ့ကျွန်တော်တို့တရားဝင်တတိမအကြိမ်ခုနှစ်ကြိမ်မြောက်ဆွေးနွေးမှုမှာအဲဒီမှာအပြည့်တက်နိုင်ဖို့တော့ကျွန်တော်တို့ညှို့လင့်ထားပါတယ်။နာလည်မှုနဲ့ယုံကြည်မှုတွေပုံမှုခိုင်မာလာခဲ့ပြီးရေရှည်တည်တံ့ခိုင်မြဲတဲ့ညီချင်းဖြစ်စဉ်မှာအတူတကွအပါဝင်လာနိုင်ရေးကိုဆက်လက်ညှိနှိုင်းဆောင်ရွက်သွားမယ်လို့ညီချင်းကော်မရှင် PC နဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးကိုယ်စားလှယ်အဖွဲ့ DPN တို့ရဲ့စတမအကြိမ်အစည်းအဝေးအပြီးမှာသတင်းထုတ်ပြန်ခဲ့ပါတယ်ကျမတို့ခိုင်ပန်းတို့ပါ